အားလုံးပဲမင်္ဂလာပါခင်ဗျာအာကျွန်တော်ဒီနေ့ဖတ်ပြပေးမှာကတော့ဆရာဝန်းဖီရဲ့မေလလဲဆိုတဲ့ဝတ္ထုတို့ဖတ်ပြပေးမှာဖြစ်ပါတယ်မေလလဲမန္တလေးမှာပူသလားလို့မမီးနဲ့ကတရာစီလန့်တွေအည်ပြောနေပြီနေ့လယ်နနာရီခန့်ဆိုတော့အဆိုးဆုံးဘော်ဒီဂုံအီလမ်းမကြီးပေါ်မှာအသွားအလာမရှိသလောက်ဖြစ်နေတယ်ပူလွန်းတော့အပြင်မထွက်ချင်ကြဘူးပေါ့မထွက်ရေးကြဘူးပေါ့သူသူငါငါအိမ်ထဲမှာပဲရက်တောင်ကလေးတွေနဲ့ပန်ကားတက်နိုင်တဲ့သူတွေကလည်းပန်ကားနဲ့ပေါ့တင်းတယ်လို့အပူတက်တအောင်လှုပ်ပြီးနေကြမှာပေါ့လေးစက်တက်နိုင်သူတွေကတော့ရှားပါတယ်အဲ့ဒီအချိန်မှာပန်းဝူတွေတင်းလာတဲ့ပလက်ကုန်တင်ကားကြီးတစီအနောက်ကနေအရှိကိုမောင်းလာတယ်လမ်းကသိပ်ရှင်းနေတော့အရှိန်လဲတော်များတယ်တနင်္လာရောက်တော့ကားဆွေမှတင်းလာတဲ့ပန်းဝူတလုံးရုတ်တရက်ကြကြံရစ်တယ်မြေပန်းဝူဟာကားလမ်းပေါ်မှာအစိစိမွားမွားကွဲသွားတယ်အထက်ကမြေကြီးတွေကလည်းဖွာလန်ကျဲသွားတယ်ရွက်လာပင်ပေါက်ကလေးလည်းအမြင့်မှရှိတဲ့မြေဆိုင်မြေခဲတွေပါခါထုတ်ခံလိုက်ရတယ်လို့ဖြစ်သွားတယ်ပန်းဝူကြကွဲတဲ့အတန်းကြောင့်ကားဒရိုက်ဘာကဘရိတ်ကိုရုတ်တရက်ဖမ်းအုပ်လိုက်တယ်ဘရိတ်အုပ်တဲ့အတန်းဟာပူပြင်းတိတ်ဆိတ်နေတဲ့ရက်ကွက်မှာအာခေါင်ကိုချစ်ပြီးအော်ဟစ်လိုက်တယ်လို့ဖြစ်သွားတယ်လမ်းဘေးဝဲရမှာရှိတဲ့အိမ်တွေကလူတချို့အပြေးလွှာထွက်ကြည့်ကြတာပေါ့ကားစပယ်ယာရှိကန်းကခုံဆင်းပြီးပန်းအုပ်ကိုလှမ်းကြည့်တယ်ကားကိုချက်ချင်းဘရိတ်အုပ်တယ်ဆိုပေမဲ့အရှိန်ကများတော့ပန်းအုပ်ခွဲကလေးဟာပင်50 60လောက်မှာကြံခဲ့ပြီးဇိုခဲ့တဲ့အတိုင်းလမ်းပေါ်မှာတစစီကာစပယ်ယာကအတော်စိတ်ပြတ်သွားတယ်သွားမကောက်တော့ပဲဒရိုက်ဘာကိုလှမ်းကြည့်တယ်တစစီဖြစ်သွားပြီးအာစတိဘာပင်လဲကွာအိုးကြီးလားအသေးလားအသေးပါရွက်လာပင်အငယ်လေးပါဒါဆိုနေပါစီတော့ကွာကောက်မနေပါနဲ့တော့လာတက်သွားစို့သူတို့လည်းနေကပူလွန်းတော့စိတ်သိရှည်ရမတူကားကိုခက်ချမ်းချမ်းပဲမောင်းပြီးထွက်သွားကြတယ်လမ်းဘေးအိမ်ကလူတွေအသာငြိမ်ပြီးကြည်နေကြတယ်လမ်းပေါ်မှာပွားစားကျင်းနေတဲ့ပန်းအိုးကွဲနဲ့ရွက်လာပင်ကဆက်တန်ပြင်းပြင်းနဲ့မောင်းထွက်သွားတဲ့ပလက်ကုန်တင်ကားကြီးလဲလမ်းထိပ်ရောက်လို့ဘဲဘက်ကိုကွေ့ပြီးပျောက်သွားပြီလမ်းဘေးအိမ်ကလူတွေအိမ်ထဲပြန်မဝင်ကြသေးနေဘူးဘူးကြောက်လန့်အလေကရွေးလာပင်အိုးခွဲကိုလမ်းမျိုးကြည်နေကြတယ်စကန်အတော်ကြားလာလို့မိနစ်ပိုင်းသူရောက်လာတယ်ဘသူမှလည်းထွက်ကောက်မဲ့သူမရှိဖြစ်နေတယ်ပန်းအိုးကြခွဲတဲ့နေရာနဲ့ကုညိုမိုင်းအိမ်ထဲကအတော်ဝေးတယ်မရှိဘူးဆိုအနည်းဆုံးပေ80တရာလောက်ဝေးတယ်ကုညိုမိုင်းလည်းအများနည်းတူရွက်လာပင်ကလေးကိုလှမ်းကြည့်တယ်။ပူပြင်းလာတဲ့နေရောင်အောက်မှာရွက်လာပင်ကလေးဟာတနာစရာမြင်ရတယ်။ထွက်ကောက်မဲ့လူလည်းတယောက်မှမရှိပါလား။ကိုညူမိုင်းခြေလမ်းမှန်မှန်လှမ်းပြီးနေဘူးလေးကိုထွက်ခဲ့တယ်။မှန်မှန်ပါပဲ။ပြေးကောက်တဲ့တဘောလုံးဝမဟုတ်ပါဘူး။လမ်းဘေးကလူတွေလည်းလှမ်းကြည့်နေကြမှာပေါ့။ရွက်လာပင်ကလေးကိုကောက်ယူလိုက်ပြီးမိမိအိမ်ဘက်အပြန်ကျေးလန်လင်းကားလန်းလောက်ပဲရှိအောင်မယ်။ကိုညူမိုင်းအတွက်ပြဿနာစပါလေ။မောင်ညူမိုင်းအဲ့ဒီရွက်လာပင်ကလေးအန်တီပေးပါလားကွယ်နော်။ဒီမိမကြီးကိုကိုညူမိုင်းကြည့်မရတာကြားပြီ။ဘာလို့ပေးရမှာလဲ။ပြီးနိုင်ပါဘူးဗျာ။ကျုပ်လူချင်းလို့ကောက်ခဲ့တာကို။အန်တီနှုတ်ခမ်းဆူပြီးကြံခဲ့တယ်။ဒါပေမဲ့နောက်ထပ်ဆယ်လန်းလောက်ပဲလှမ်းရသေးတယ်။ဘီလစီကြီးကိုဝမ်းကကိုညိုမိုင်းကိုလှမ်းခေါ်တယ်။ညနေကြရင်အရဲတောက်ဖို့ပြောမလို့နဲ့တူတယ်။ကိုညိုမိုင်းစီကြီးအိမ်ထဲကိုဝင်ခဲ့တယ်။ညိုမိုင်းမင်းဒီရွက်လာပင်ကိုဘာလုပ်မလို့လဲ။ကိုညိုမိုင်းကစီကြီးမျက်နှာကိုဖြတ်ခနဲကြည့်လိုက်တယ်။ပြုတ်ပြီးတုတ်စားမလို့လေ။ဟာမင်းကလေငါအကောင်းမင်းနေတာပါကွာ။မင်းမလို့ချင်းငါပြပါလားလို့ပြောမလို့ဟာဟုတ်တယ်ကျွန်တော်မလို့ချင်းပါဘူးက
ကျွန်တော်မလူချင်းလို့အပင်ပန်းခံပြီးနေပူတွေကထွက်ကောက်လာတာပေါ့ဗျာကိုဝမ်းအဲ့ဒီလူ့ကွာစားနဲ့အဖက်လို့ပြောမနေနဲ့ပြလာပင်မြန်လူချင်းရင်ကိုကကိုတော့ဝယ်လိုက်ပေါ့ပြည့်လို့ကိုဝမ်းမိမကြီးကထကောပါတယ်ကိုညိုမိုင်းလည်းလှက်ထွေခဲ့ပါတယ်ဘီလစီအိမ်ကထွက်ပြီးစပိန်ပြင်ဆိုင်ကြီးလည်းရောက်ရောခောက်ဆွဲချက်တရုတ်ကြီးကိုလောဆန်ကြပြခရလမ်းဖြတ်ကူလာတယ်ညိုမိုင်းအဲ့ဒီရွက်လာပင်ကလေးငါပြီကွာယောခက်နေပါပြီစောစောကတော့ဘသူမှထွက်မကောက်ကြဘူးဒီတိုင်းကြည်နေကြတယ်သူများထွက်ကောက်တော့မှဝိုင်းလူချင်းနေကြပြန်ပြီဘလို့လဲဘာဖြစ်တာလဲကိုညိုမိုင်းကကိုလောဆန်ကိုဘာမှပြန်မပြောပဲကြည်ရင်နှုတ်ခမ်းကိုရှာနဲ့တက်တင်လိုက်တယ်ငါမှရွက်လာပြန်နေစုထားတာအတော်ဆုံးကြီးကဒီမျိုးလေးကပဲမရှိသေးတာလုပ်ပါကွာမင်းအတွက်ဘာထူးမှလဲမင်းမဘာပင်မှလဲစိုက်ဖူးတာမဟုတ်ဘူးဆိုတော့အဲ့ဒါဘောဗျဘာပင်မှမစိုက်ဘူးလို့ခုစိုက်မလို့ထွက်ကောက်လာတာလေလုံမနေပါနဲ့ညူမိုင်းဟာနှံတလုံးနဲ့စီမဖြစ်ပါဘူးကိုလောဆန်ကြီးကမြန်မာစကားတော်တော်တက်တယ်မလွယ်ဘူးနေစမ်းပါအောင်ခမရလူချင်းစောစောကဘာလို့ထွက်မကောက်တာလဲကောက်မလို့ပဲကွာထွက်ကောက်ရပါနင်းနေကြောင်သလားလို့စဉ်းစားနေတော့မင်းဟာဟုတ်ပါဗျာထွက်ကောက်ရတာအတော်ကြောင်နဲ့အလုပ်ပါဒီလိုခက်ကြောင်ကြောင်နဲ့ထွက်ကောက်ပြီးတော့မှတော့လွယ်လွယ်နဲ့မပေးနိုင်ဘူးဗျာအိုးမပေးဘူးမပေးဘူးဗျာကျောင်းဟာကျုပ်ပဲစိုက်တော့မယ်ကိုလောဆန်ကြီးစကားမရှိနိုင်အောင်ပြောပြောထွက်ထွက်ထွက်ခဲ့တယ်ကိုခန့်ကတူတိုက်ရှိမှရက်ပြီးညိုမိုင်းကိုစောင့်နေတယ်လာပြန်ပြီတယောက်ဒီတခါတော့ကိုညိုမိုင်းကပဲဥအောင်စပြောလိုက်တယ်ဘာမှမသိဘူးဗျာစောစောကတော့ဘသူမှထွက်မကောက်ကြပဲကျွန်တော်ထွက်ကောက်တော့မှသူ့ပေးပါငါပေးပါနဲ့ဝိုင်းတောင်းနေကြတယ်တကယ်ဆိုကျွန်တော်နဲ့ရအဝေးဆုံးအစကလေးကသူတို့ဟာသူတို့တော့ထွက်မကောက်ကြပဲနဲ့ဟုတ်တယ်သူများကောက်လာမှအလကားတောင်းနေကြတာဘယ်ကောက်မလဲကဲပြောငါဝယ်မယ်ငါရောင်ကွာဟင်ခင်ဗျားလည်းတမျိုးပါလားဒီမဲ့အလကားလည်းမပေးဘူးရောင်းလည်းမရောင်းဘူးဇွဲလူမဲမကြံနဲ့အသက်နဲ့လဲပြီးကာဝယ်မယ်ဒီရွက်လာပင်ကိုကျုပ်ဟာကျုပ်ပဲစိုက်မယ်စိုက်ကိုစိုက်မယ်မပေးဘူးမရောင်းဘူးဘယ်နဲ့လဲဗျာနေဘူးဘူးနဲ့ညိုမိုင်းဘလူဖြစ်သွားပြီလေကိုခန့်လန့်သွားတယ်အရာရာကိုပိုက်ဆံနဲ့ဝယ်ခဲ့ပါအောင်မရပါဘူးဒီတစ်ခါမလွယ်ပါလားကိုခန့်တိုက်ထဲကိုခတ်တွတ်တဲ့ပင်ဝင်ရောက်ပြောက်ကွယ်သွားတယ်။ကိုညိုမိုင်းဟာသူ့အိမ်ကိုဝင်တော့မယ်ဆိုတော့လမ်းဟိုဘက်ကနေမတင်ကြီးတို့သားမိလမ်းကြည့်နေတာကိုသတိပြုမိသေးတယ်။မတင်ကြီးဆိုတာကအတော်စိတ်ကြီးတဲ့မိမသူ့သားကလေးကလည်းမအီတူပဲစိတ်ကြီးတာကိုပြောတာပါ။ဘာရှိအောင်မလဲရှိလာ9နှစ်6နှစ်ပေါ့ကိုညိုမိုင်းသူ့အိမ်ထဲကိုအမြန်ဝင်ခဲ့တယ်အလုတ်ကိုအကျွေးမထားဘူးအိမ်နောက်ဖေးကိုတောက်လျှောက်ဝင်ခဲ့ပြီးတံမုံဟောင်းလေးတစ်ခုထဲမှာမြေကြီးထည့်ပြီးရွက်လာပင်ကလေးကိုပြန်ဆိုင်ရေလောင်းစသဖြင့်ပေါ်လေးစိတ်ဝင်တစားလှုပ်ပြစ်လိုက်တယ်အဲ့ဒီလိုလှုပ်နေတော့မတ်တင်ကြီးတို့အိမ်နောက်ဖေးဘက်စီကမတ်တင်ကြီးရဲ့သားလေးဖိုးဆန်ငိုတန်တဲ့တွေကိုနင်းနေကြားမိတာညနေ၄နာရီလောက်မှာကိုညိုမရေမို့ချိုးပြီးဆိုင်ကနေယုံတော်ကြီးပဲထွက်ခဲ့တယ်။အင်ရထွက်မတ်တင်ကြီးတို့အိမ်ရှိမှာဒေါက်တာတင်မောင်ရဲ့လင်ရိုဘာကားရပ်ထားတာကိုလည်းမြင်မိသား။ည၈နာရီလောက်မှာကိုညိုမိုင်းအိမ်ကိုမူပြီးပြန်ရောက်လာတယ်။ကိုတင်ထွန်းတို့ကိုစိန်မြင့်တို့နဲ့တွေ့ရင်ဒီလိုပဲနင်းနေတော့လွန်းလွန်းသွားတတ်တယ်။အိမ်ပြန်ရောက်တော့အိရတဲ့မြန်မြန်ရောက်ဖို့လောက်ပဲကြိုးစားရတော့တယ်။အတော်မူးနေပြီလေ။အိခါနီမှာမတင်ကြီးတို့အိမ်ဘက်ကဖူးဆန်းရဲ့ငူတန်တဲ့တွေတော့ကြားမိတာမနေ့၃နာရီလောက်မှာရင်ပူလွန်းလို့ကိုညိုမိုင်းလန့်လို့သွားတယ်အိယာထားပြီးရေနှစ်ခွက်လောက်ဆင့်တောက်လိုက်ရတယ်ဒီတော့ကမတင်ကြီးတို့အိမ်ဘက်မှာမီးလင်းနေပြီဖူးဆန်းငူတန်တဲ့တွေလဲကြားမိသေးတယ်ဒါပေမဲ့
ရဝိဘက်ပြေးပြီးအင်တာတက်ဘဝအရေးကြီးနေလို့သိစဉ်းစားမနေနိုင်ပါဘူးအင်တာကိစ္စပြီးပြန်တော့လည်းအရာတွေပြန်ဝင်ပြီးနှစ်ရပြန်တာပဲပေါ့မနေ့ခုနှစ်နာရီကျော်မှနိုးလာတယ်ပူဇံငူတန်ကိုကြားနေရပြန်တဲ့အတွက်ကိုညူမိုင်းနားဆိုင်ထောင်းမိတယ်ညူမိုင်းဟက်ကောင်ညူမိုင်းစပိန်ပြင်ဆိုင်ကကိုပြအတန်ပဲပြာကိုပြလာပြီလာပြီအေးရကပြကပြထပြီအင်ရှိတကားကိုဖွင့်ပေးလိုက်တယ်ဆိုရင်ပဲဟဲ့ကောင်မင်းငယ်မှာဖြစ်တော်မှာပဲဗာလေဗျာဘာဖြစ်လို့လဲမင်းကလေကွာတ냐လုံးဖူးစံကိုမရက်တာမင်းမသိဘူးလားဟုတ်လားကြားတော့ကြားမိတာဘာဖြစ်လို့လဲအငူမရက်ရုံမကအောင်မောင်းအဖျားပါဝင်းလာပြီခုတော့တော်တော်ကိုအချိန်ကြီးစိုးလာပြီနေစားမအောင်မင်းညာဒေါက်တာတင်မောင်မောင်လာတာလေးမြင်ပါလေဟုတ်တယ်လေသူလည်းကြိုးစားတာပဲမရတော့မရပါဘူးကွာအိုးအဲ့ဒါကျုပ်ကဘယ်နဲ့လောက်ရမှာလဲဒီမဲကလေးဖျားတာယူယူမဟုတ်ဘူးကွာမင်းညာမင်းလမ်းမှာထွက်ကောက်လာတဲ့ရွက်လာပင်ကလေးကိုလူကျင်တာတဲ့ဗျာအဲ့ဒါမတင်ကြီးစိတ်လဲမင်းတည်တာပဲကလေးနဲ့မဆိုင်တာကိုပူဇာရသလားဆိုပြီးရိုက်လို့ရဲကွာကလေးကငိုပါလေရောဖူးစန်းဆိုတာကလည်းမတင်ကြီးသားလို့မပြောရဘူးတိတ်စိတ်ကြီးတယ်ကောမင်းစီကရွက်လာပင်မှမရရင်အတီခန်းငူမယ်ဆိုတဲ့ကောင်းမယ်မလွယ်ပါလားကွာအဲ့ဒါကြောင့်ပြောတာပေါ့မင်းကယ်မပါလို့ကလေးကငိုလွန်းအားကြီးပြီးအဖျားကလည်းတက်လာတယ်ဒီကိစ္စစိတ်ကွာစိတ်ဒီကလေးရေတိမ်နစ်သွားနိုင်တယ်နော်ကိုညူမိုင်းငိုင်ကြသွားတယ်စဉ်းစားနေချိန်တိတ်မရတော့ပါဖူးဆန်ရဲ့ငူတန်ကတဖြည်းဖြည်းအာနေဖြော့တော်လာတာကိုကြားနေရပြီရွက်လာပင်ကလေးကိုကြပြားကြရယူပြီးမတင်ကြီးတို့အိမ်ပဲကူးခဲ့ရတယ်အရာပေါ်မှာပက်လက်ကလေးဖြစ်ပြီးမောနေပြီဖြစ်တဲ့ဖူးဆန်ရှိမှရွက်လာပင်ကလေးကိုချပြလိုက်တယ်ဖူးဆန်ဒါတားဖို့ဦးလက်ဆောင်လေးကွာတားလို့ခြင်းနဲ့ဆိုမငုံနဲ့တော့ဟုတ်လားဒါယူနော်အေးဒီလိုမှဘောတားရဲ့ကဲအမောပြေတော့အောင်ရေလေးတောက်လိုက်အောင်အာဟုတ်ပြီဟုတ်ပြီကဲကျဉ်တ်ပြီမဟုတ်လားဖူးဆန်အသက်ကိုကဲနိုင်ပါလေအရေးထဲမှာအလွန်စိတ်ကြီးတဲ့မတ်တင်ကြီးကကိုညုံမိုင်းကိုအာနာစရာကောင်းတဲ့အကြောင်းဘာညာနဲ့ပြောနေသေးတယ်မလိုပါဘူးဖူးဆန်ရေတိမ်မနစ်ဖို့အရေးကြီးပါတယ်ကိုညုံမိုင်းမတ်တင်ကြီးတို့အိမ်ကပြန်လာပြီးကိုအိမ်ကိုပြန်ရောက်တော့ပလက်ကထိုင်ပေါ်မှာခြေပြက်လက်ပြက်ထိုင်ချလိုက်ပါတယ်ဒီအတွေ့အကြုံမျိုးဟာကိုညုံမိုင်းအတွက်ပထမအချိန်မဟုတ်ပါဘူးတချိန်ကလည်းဒီလိုနဲ့ပဲချစ်သူတယောက်ကိုလက်လွဲဆုံးရှုံးခဲ့ရဘူးလေဝမ်ဖီ1988 May Anwar Magazine